โอเคสเกจูบ่เนาะสเกจูบ่ก็เกินเราอ่ะบาลงอ่ะมั้ยเลยสรอันนี้สลอนไตดิยังเปลี่ยนไม่ได้เนาะสลอนไตเลยสรเราสลอนนี่มาเทสชื่อเราเทสโกขอไล่มั้ยดีบอร์ดเทสโกขอไล่มั้ยขอพี่อ่ะเนี่ยเราบาลงอ่ะมั้ยเลยสรเอดิไตลงอ่ะมั้ยเนาะสเกจูบ่ก็เกินเราอ่ะบายลงมั้ยเลยสรเทสโกเราขอไล่มั้ยวะเนาะขอพี่รู้สิไอ้เทสดิโหเราดูพลิเคทขอเราอ่ะแล้วนัมเบอร์1เอดิไตก็ตามมั้ยขอพี่อ่ะเราบาลงมั้ยเลยสรดูพลิเคทအဲ့တော့ကျွန်တော်တို့ကဒီ test ကိုခေါ်လိုက်တယ် test ကိုဘယ်ကနေခေါ်လဲဆိုတော့ဒီ AO နှိပ်ပြီးတော့ test ခေါ်လိုက်တယ်ပေါ့နော် test ကိုခေါ်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်မလဲဆိုအဲ့ဒီတိုက်ဒါဆိုရင် number 1သူ့ရဲ့စလုံးစိုက်က A14 ပေါ့နော် duplicate ခေါ်လိုက်မယ်ကျွန်တော်တို့က14ပဲယူလိုက်မယ် 14 14ကိုကျွန်တော်တို့ကနောက်မှတီထည့်လိုက်မယ်တိုက်တယ်ဆိုပြီးတော့နော်တိုက်တယ်ဆိုပြီးတော့တီထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီစလုံးဖောင်းကိုကျွန်တော်ယူမယ် upper game ယူ transparent ယူမယ်စလုံးစက်ကတော့ 1.4 ပဲဒါပေမဲ့စလုံးမျိုးစားတော့ကျွန်တော်တို့ Swiss Community CMBD သုံးလိုက်မယ်အဲ့စလုံးကနည်းနည်းရှိတယ်ဗောနော် Swiss BND ပြည့်ရင်ကျွန်တော်ကဘာလုပ်မလဲဆိုဘိုးတင်ပေးရမယ် apply လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ test တစ်ခုကိုကျွန်တော်တို့ creation လုပ်ပြီးသွားပြီဗောနော်နောက်တည့်စမှာသုံးမျိုးပဲပြောင်းတာအဲ့ဆိုရင်နောက်တည့်ကျွန်တော်တက်တစ်ခုထုတ်လိုက်မယ် duplicate သူကြတော့ကျွန်တော်က 1.4 မို့တော့ဘူး 1.4 တဲ့ data ကြည့်တာပါရှိလဲ 1.4 တဲ့ data ပါရှိလဲဆိုတော့ဒီပိုင်းနဲ့တူတယ်နော်3/8ပေါ့နော် 3/8 3/8 โอเคအဲ့ဆိုရင်ဒီမှာတော့ကျွန်တော်ဘာမှပြောင်းတော့ဘူးတက်ဆိုက်ကိုပဲကျွန်တော်ဘယ်လောက်ပြောင်းမလဲ 3/8 ပြောင်းမိလိုက်တယ်ပြီးလို့ချင်း apply ပေါ့နော် so အဲ့တော့ကျွန်တော်ကဒီမှာကျွန်တော်စလုံးဆိုက်ကို 3/8 စလုံးဆိုက်တင်ပေးလိုက်မယ်ပေါ့နော်နောက်ခု duplicate ထည့်ဦးမယ် 3/8 ကြည့်တာပါရှိလဲ 4/8 4/8ဆိုတော့ဘယ်လောက်ရှိသွားလဲ 1/2 ဟုတ်တယ်နော် 1/2โอเคだぞကျွန်တော်ဒီစလုံးဆိုင်မှာလဲကျွန်တော်ဘလော့ထားပြီးမြဲ 1/2 apply အဲ့တော့ခုက 1/2 ပြီးွားရယ် 1/2 ရဲ့ကြည့်တာပါရှိလဲ 3/4 အော် 3/4 เนาะခုအပေါ်တိုက်တယ်တော့ဖြုတ်ညင်ကျန်နေတယ် 3/4 โอเคအဲ့ဒါဆိုရင်ဒီဆိုင်မှာလဲကျွန်တော်ဘလော့ထားမြဲ 3/4 3/4 ရဲ့ကြည့်တာပါရှိလဲအဲ့တတမနဲ့သူ့ရဲ့မူကြမှာပါရှိလဲအဲ့အဲ့ဆိုရင်ဒီအဲ့ဆိုရင် 7/8 ထားလိုက်ပါတော့ဒီမှာ duplicate မှာ 7/8 ပေါ့ဟုတ်ဆမ၄မျိုးဖြစ်သွားတာပေါ့နော်ဒီမှာလည်းကျွန်တော် 7/8 ပေါ့နော်မရှိရ 7/8 โอเคအဲ့အားပြရင်ကျွန်တော်ကဘာနေမလဲဆိုတော့ကျွန်တော်အသေးဆုံး unit ကဘာလဲဆိုတော့ဒီထဲမှာ 1.4 ကအသေးဆုံး unit ပဲ 1.4 တဲ့ data ပါရှိတယ်ဘာမှအေးရှိတယ်နော်အော် duplicate ခေါ်လိုက်မယ်ကျွန်တော်ဒီမှာဘလောက်ထားမလဲဆိုဘာမှအေးပေါ့နော်ဘာမှအေးကတပဲလားတပြားတပဲလားမသိဘူးနော်အဲ့တော့ကိုရောအားလုံးပြီးသွားပြီဆိုရင်ကိုရော apply okay နှိမ့်လိုက်ပေါ့နော်ဒါဆိုရင်ကိုတို့ဒီ test ထဲမှာကိုဆွဲတဲ့တိုက်တွေအများကြီးပြင်နေတယ်နော်ကိုရောတိုက်တယ်ဆိုပြီးရေးတတ်ဟိုင်နေတယ်များကိုရောဟာတယ်အဲ့တော့အားလုံးပြီးသားပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ schedule ကောက်တော့ schedule ကောက်တော့မယ်ဆိုရင်ကျွန်တော်ဘယ်သွားလဲဆိုတော့ဒီမှာ schedule and quantity ဆိုတာရှိတယ်အဲ့ကောင်တွေ right click new schedule and quantity အဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ schedule quantity ကို right click new schedule and quantity ယူလိုက်မယ်ဒီဒီရလားဆောင်းโอเคအဲ့တော့ကျွန်တော်ဒီ schedule ထဲမှာကျွန်တော်နှစ်ခု copy ရမယ်တစ်ခုကတော့နောက်တစ်ခုက window အဲ့တော့ကျွန်တော်ဒီကြီးကနေဘာသုံးတွေ့တာဘာတွေ့ရလဲဆိုတော့ dot ကစတွေ့တယ် dot ကိုယူလိုက်မယ် dot schedule ယူလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ okay နှိပ်ပြရโอเคအဲ့ဒါဆိုကျွန်တော်ဒီရပါလို့ဆိုတော့ဒေါ်ယူလိုက်တယ်ယူပြီးတော့ကျွန်တော်โอเคနှိမ့်လိုက်တယ်အဲ့ဒါဆိုရင်ကျွန်တော်ဒေါ်နဲ့ပတ်သက်တဲ့စကရူကြာလာတယ်ဒါဆိုရင်ဒေါ်နဲ့ပတ်သက်တဲ့ဖီးကြီးကြာလာတယ်အဲ့ဒါကျွန်တော်ရပြီဆိုလို့ဆိုရှင်ဒီရနေပြီကျွန်တော်ဘာယူရမလဲဆိုတော့နံပါတ်1ကသူ့ရဲ့ name ပေါ့နော် name 1ကဘာလဲဆိုတော့ name ဆိုတော့အဲ့ဒီမှာကျွန်တော်ဘာရှာမလဲဆိုတော့ name 1ကဘာလဲဆိုတော့ဒီမှာအရင်ဆုံးဘာစတွေ့လဲဆိုတော့ height ကိုစတွေ့တယ် height ကိုစတွေ့ဆိုတော့ height ကိုယူမယ်ယူမယ်ဆိုတော့ဒီမှာ add parameter ကိုနှိမ့်လိုက်တယ် height ရောက်သွားတယ်အဲ့တော့ height ကိုထည့်ပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကဘာထည့်မလဲ level ဒုတိယချိန်မှာ level တွေ့တယ်။ Okay height ကိုရေးပြီးသွားရင်ဒုတိယချိန်မှာကျွန်တော်ဘာတွေ့တော့ level တွေ့တယ် level ကိုလှန့်ခေါ်လိုက်မယ်။နှစ်ခုဝင်သွားပြီ height ရဲ့ level ။မှားတော့အကဲကျွန်တော်လူတွေနဲ့ဟာပို့သွားပြီဆိုရင်ဘာနဲ့ပြန်ဖြုတ်လို့ရလဲ။ remove နဲ့ပြန်ဖြုတ်လို့ရရယ်နော်။အဲ့တော့ကျွန်တော် height ထည့်ပြီးသွားပြီနောက်တစ်ခုက level ထည့်ပြီးသွားပြီဒါဆိုရင်ကျွန်တော်နောက်တစ်ခုတရားကြည့်တဲ့အခါကျဘာပါလဲဆိုတော့ stay height တော့ပါတယ်ဗောနော် stay height လည်းထည့်ပေးလိုက်။
ไอ้นั่นจะโน้ตสุดยอดไม่เทียบอยู่ไม่เทียบอยู่นะสุดยอดไม่เทียบอย่างเป็นน่ะบาปที่ร้ายตัววันนู้นสุดยอดกับเราสิเลี้ยงสัตว์อีกวิธีมันละลายไปใจไม่ดีอะไรก็อยู่กับมนุษย์เช่นเราเนาะแต่การสุดยอดเทียบไม่ได้ไม่เทียบอยู่สุดเลยยากเนาะนั่นก็จะโน้ตวันนู้นวันนี้สเกจูเก่าท่าเลยสิโน้ตดีเจมาจะโน้ตว่าไต่เนี่ยเก่าท่าไต่แม่เนี่ยเก่าท่าแล้วตู้เลยบาดเจ็บยามเนี่ยเทียบยามไต่แม่เนี่ยสเกจูเก่ามาสิโน้ตไต่แม่ก็เทียบยาม so อะไรจะโน้ตดีแต่แม่บิดาอันนั้นคุณมาเว็บบ้านอะไรล่ะเว็บเว็บก็เลยจะโน้ตบาลูบีอันนี้จะโน้ตเทียบีอันอะไรจะโน้ตลิมิวชุดอะไรงามเนี่ยชุดอะไรเนาะไอ้มาจะโน้ตดามยาเจ้าตัวอะไรจะโน้ตสุดว่าอีด้วยบ้านเนาะอีด้วยสุดเลยดีมาสุดอีเดียมก็เก่ามาเนาะอีด้วยสุดเก่ามาเก่าเทียบีอันไอ้มาจะโน้ตเข้าไปในเชื้อตัวเข้าไปดูใจอีกหนึ่งเนาะบิดาอันนั้นเราต้องคุยกับบาลูจะเคราะห์เช่นมันเนาะเคราะห์เช่นนี้ก็เทียบีอันฟ้าเรจิมายากรุมาเทียบเราบ้านเนาะฟ้าเรจิอากรุมาเทียบเราเราจะรับมือว่าเนาะถ้าสิ่งจะน้องเทียบหายไปได้เกมยานจะน้องตระการีอามนุษย์ประชาชีจะมนุษย์ประชาเทียบว่าเนาะเป็นเนี่ยเป็นยานี่เป็นมนุษย์ประชาทุกท่านเลยจ้ะไอ้มนุษย์ประชาเทียบไปยังถ้าเป็นจะน้องอัลลอฮ์ที่อยู่จะน้องมาพิจารณาเนาะถ้าสิ่งจะน้องดูเรามีมีปีตลอดพิจารณาอยู่เนาะพิจารณาพิจารณาจะน้องบาลูบียามเนี่ยจะน้องบ๊อบเปียสีบียามจักรเชียงเอาโซมาจักรเชียงสลับไปบีร์ดีมาอากุปยามมุดดามเนาะมูดองชามเองจันทร์ว่าปอส่งอาบายบ้านเนี่ยตัวมันแต่แม่ก็ปอส่งมาแต่ก็มีอุตสาห์วะเนาะแต่แม่พี่จันทร์ว่าบาลามเนี่ยสุดหายเนี่ยเวลาหายเกลี่ยเบียร์เราจันทร์ว่าเราส่งตะคู่วะเนาะเลเบียร์พี่เด็กเรื่อยเสียให้ก็เราหน้าตะคู่ตามเองก้าวเราเราส่งมาเสียแก่หนังวะเนาะก้าวเย่เลเบียร์ก้าวเราเราส่งมาวะเนาะเราจันทร์ว่าแต่แม่ลามเองหายเนี่ยเวเนี่ยวิ่งกูยิงลามเราหายกูยิงลามเราวะเนาะจันทร์วิ่งกูยิงไปเลยไหมตายวิ high stay high level decoration ก็โอเคอ่ะส่วนจันทร์อารมณ์ปีตาบีส่วนบาลูอเมริกาจันทร์โอเคนี่แหละอ่ะตัวจันทร์ดีเจอยาวตัวสเกจูเรียวยาวตัวดีสเกจูเรียมาเลยดีสเกจูเรียวพิชาบีโซลูชันสเกจูเรียมาตะคุชีสเกจูเรียมาดีเจมาคู่ตุยอะไรบ้างเนาะที่มาลาตุยดีสเกจูเรียมาเลยยาวเนี่ยบ้างเนาะที่มาจันทร์นั่นแม่ไม่ปีตาเกลี่ยฮาลิชีเราคุ้มสิทธิ์รับทานเองทุเรศนั่นแม่ไม่ปีตาฮาลิชีแต่แม่กลิชีบ้างเนาะที่มานั่นแม่ปีตาฮาลิชีสติสุดฮาลิกุนนั่นแม่ปีเกลในแม่เราปีกันเลยไหมกูเราดีมากคนนั้นไม่เป็นแค่มีกันนะสติสุดเนี่ยอะไรดีมากอ่าสติกาจันทร์เราตัวมาชีเลยจ้ะกราฟรูมาชีเฟสฟรูมาเลยชีวันนั้นสติกาสติสุดเลยฮาลิทคุชีอ่าจันทร์เรากราฟรูตัวจีเลยไหมจันทร์ดีมากราฟรูสเกจูรีบาร์เนาะมันนี่อะไรถ้าเราไม่รู้พิมพ์เนี่ยถูกไหมโอเคอ๋อมันนี่อะจันทร์สเกจูรีก็ได้ดีคนนี้ไม่เที่ยวเดียวไม่เที่ยวเลยมีจะก็มาต่ออินเทลเลยโอเคเว้ยเออหนูคือแต่เอามาจนเราโดดที่ไหนไม่รู้โดดแต่ apply เอาอย่างอ๋อที่ดูพี่นะเนาะอะไรพี่เอามาไม่ได้จริงแค่เอาไม่จริงมีไรโอเคตัวเลือกแต่กับบาปยามเนี่ยแม่เนี่ยจะเราไม่เที่ยวบ้านเนี่ยเที่ยวมันเลยตัวไทม์แม่จนเราจะไม่เปลี่ยนหรอกไหมเนาะที่มาชิงยันจ่าตามมาสรุปไทม์แม่โอเคเรื่องนี้เราจะยังกลัวนู้นเพราะว่าไอ้สิ่งนี้ภาษีเองถ้าส่วนใหญ่ดีแต่เมื่อก็สติพินิจเลยวะเนาะตัวเองมีโอกาสดีกว่าเราดีได้แต่เมื่อตัวเองดีแต่เมื่อเทมาร์เราเล่นมันพินิจเลยจันทร์เราบ่ายวิ่งมาเลยจันทร์ดีกว่าเทวีอ่ะดีกว่าเทกับทุกเพื่อนอาจจะมองจันทร์เส้นยามกันนะเด้อนะแล้วสเกจูเรียตัวยี่เลยวิ่งส่วนใหญ่จันทร์เราบ่ายวิ่งตัวเลยตัวดีเจมาดีกว่าเนี่ยพยองอะไรล่ะแล้วกูสนิทสวิจเนี่ยสนิทกับเราเฟสบล็อกมาชีอาจจะจันทร์เราเฟสบล็อกจะเปลี่ยนตัวจีเนี่ยเฟสบล็อกโดนอุปนัยเนี่ยมาเอ๋ดาลีบ่เนาะมันนี่อะไรเราดูบิดาอีกตัวมันสีไลน์ลูกอันนู้นดิฉันเนี่ยนี่เบลตัวอะไรเลยแท็กออเรมาสอรี่อันนู้นดิฉันเนี่ยนี่วิโดเบลตัวอะไรไม่ถึงเนาะสอรี่อันนู้นดิฉันเนี่ยนี่วิโดแท็กออเรมาโดอูอัปไลน์ลูกไลน์ไหมถ้าส่วนนี้ดีมาโดอัดคนอาจจะโน้ตโดอัดมาสเตรปี้เนี่ยไอ้กองสเลบี้ดีมาโดอัดดีดีลูกยีได้ถ้าไม่แต่ไม่ทำอะไรบาปนี่เลยสนิทสนิทเราจะโน้ตบาปที่พยายามเนี่ยดีดูโอเคโอเคถ้าส่วนนี้รีวิวได้ไปแล้วนี่ดีสเกจูเรียมาบาฟิตานเลยดีดูยังเลยดีวันดีดูบ่อยเลยไอ้มาที่มาใส่ดีบ่อยเลยที่มามีมาเยอะขนาดไหนดีวันชอบไปชอบมาลงชอบไปชอบลงไปเนี่ยแต่ขายไปไหนบ้างเนาะเราชอบไปชอบชอบไปชอบชอบไปเชื่อชอบไปเชื่อชอบไปชอบแต่ไม่รู้แต่มูรู้ไม่เชื่อเราสิบไปไปเลยยังเลยไปเลยยังสิเลยเราตัวตัวใส่ดีกว่าไปตัวเลยชอบไปไปตัวเลยเอามาเลยชอบไปชอบกูจอนเลยเราสิบไปไปเลยยังเลยอาจารย์ยี่กองนี้กองมาไปตัวเลยกองชอบไปแต่ก็ใช้มีน้ำเพียงตัวเลยพวกเรามาไล่เปลี่ยนจากเราไม่รู้เราบ้างเนาะอาก็ที่มาสักตัวเลยอย่างนี้ที่วันส่วนใหญ่ที่วันบางเรื่องมาตัวก็ตีบ่ตีเร็วมาไปวิจิเร็วมา
ก็เราดีมาใช้สิยาเรากว่าปีปีสิลูกปีได้ก็เราตัวบ่าวตัวเองเนาะบางอย่างกว่าตะขาตะขากว่าวูรุแทบีเนาะจังเจนวูมแทบีเนี่ยบ่เนาะวูมแทเนี่ยไอ้น่ะปีปีสิบ้างไม่รู้หรอกบ้างเนี่ยเลือดเชื่อใจไอ้จังกว่าที่มาอันนี้ลูกแทเนี่ยตะขาจังไอ้กว่ายังยืนได้กันเลยส่วนมาดีเยี่ยมไม่รู้อันนี้กูจะได้กูเล่าสูบแทบีเลยแต่ไม่เชื่อหายใจที่มากว่าแทบีเลยบ่เนาะลูกอุดีวูรุแทบีวูรุจริงกูจะได้ตัวตาโตมาเนาะจังโตเนี่ยจังโตเนี่ย
OOD root and glass လို့ ထည့်မယ်ပေါ့ နော် အဲ့ဒါဆိုရင် ကျုပ်တို့ သားလေးမှာ root နဲ့ glass ထည့်ပေးရတယ် ဒါကြောင့်ရင် contact ကိုနောက်ကျရင် glass ညာမှာ termoglass ဆိုပြီး ထည့်ပေးမယ် နောက်တစ်ချက် သုံးကိုပါလေရော အဲ့တော့ကျွန်တော်ကစဉ်းစားကြရရှိရပေါ့နော် ground floor မှာ တကားရရှိတယ် တကားတစ်မျိုးတည်းကို ground floor မှာ 4កောင်အောင်ပြတယ် အဲ့တော့ကျွန်တော်က ground floor ကို တကားလေးကိုတစ်ခုလဲယူလိုက်မယ် flat floor ကိုတစ်ခုလဲယူလိုက်မယ် အဲ့လိုဆက်လို့ခွဲထုတ်လိုက်မယ် အဲ့လိုခွဲထုတ်မယ်ဆိုတော့ ကျွန်တော်ကဘယ်လိုလုပ်ရလဲဆိုတော့ဒီ property ရဲ့မှာ အခုကျွန်တော်ကဘယ်ရောက်နေရလဲဆိုတော့ schedule ထဲမှာရောက်ရအောင်နော် ဒါဆိုရင်ကျွန်တော်ကအနေနဲ့ first floor down floor ရောက်နေတာ အခုကျွန်တော်ကဘယ်သွားမှာလဲ draw schedule ထဲမှာနော် ဒီ draw schedule ထဲမှာရှိရမှာ အဲ့ property မှာလည်းချင်းချက်ခဲ့သွားရင်မတူဘူးပေါ့နော် ဆိုတော့ ကျွန်တော်ကဒီ filter နဲ့ကောက်မယ် ဒီမှာ fee ရှိတယ် filter ရှိတယ် fee ဆိုရင်ကျွန်တော်ခုနအစပြန်ခဲ့တဲ့နေရာပြန်ရောက်သွားတယ် အပေါ်မှာပါရှိတယ် filter ရှိတယ် အဲ့တော့ကျွန်တော်က filter နဲ့ကောက်မယ်ပေါ့နော် အဲ့တော့ကျွန်တော်ခုလုံးမှာဘာလို့မလဲဆို filter နဲ့စစ်ထုတ်တော့အဲ့ filter ကကျွန်တော် exact သုံးတဲ့လူဆိုတော့ကောင်းသိတယ် ပြီးတော့ဒီကျွန်တော်ကဘာလို့ရမလဲဆိုတော့ filter ထဲကိုသွားမယ် filter မှာဘာနဲ့စစ်ထုတ်အောင်မလဲဆိုတော့ time manager ဆီရမယ် ကျွန်တော်ကမျိုးစား time map ပေါ့နော် time manager ဆီရမယ် time map နဲ့ time map ကိုကျွန်တော်က sorry time map နဲ့မစစ်ဘူး ကျွန်တော်ဆီရမှာမှားလို့ ဘာနဲ့ဆီရမလဲ level နဲ့ဆီရမယ် level တူတာနေလိုက်စုမယ်ပေါ့နော် hey sorry မှားသွားတယ် sorry ကျွန်တော် filter နဲ့မသုံးဘူး sorting group လေးသွားမှာ မှားလို့တယ်နော် filter မဟုတ် sorting group လေးသွားမှာ ညာပြီလား sorting group လေးသွားမှာ sorry အဲ့တော့ကျွန်တော်က sorting group ကိုသွားမယ် ဘာနဲ့ဆီရမလဲဆိုတော့ ကျွန်တော် time map နဲ့ဆီလိုက် time map မျိုးစားတူတဲ့ဟာတွေကိုရေးစီမယ် မျိုးစားတူတဲ့အရာတွေကိုပဲနော် ဘာနဲ့ထက်ဆီမယ် level နဲ့ဆီ နှစ်ဆင့်ခံလိုက်ပါနော် မျိုးစားတူတဲ့ဟာကိုဥပမာဆိုတော့ D1 ဆို D1 ကိုရေးစီလိုက်မယ် ဒါပေမဲ့ D1 နေရာ level 1 မှာ level 2 မှာရှိတယ် အဲ့တော့ level မှာရှိတဲ့ D1 ကတက်တက် level 2 မှာရှိတဲ့ D2 ကတက်တက် အဲ့ကြောင့်မို့ဆို နှစ်ဆင့် ဆီလိုက်မယ် level 1 level 2 ဆို နှစ်ဆင့် ခွဲပြီးလိုက်မယ် အဲ့လိုကျွန်တော်ကစစ်ပြီးသွားပြီဆိုရင် ကျွန်တော်ကဘာလုပ်ရမလဲဆိုတော့ okay နှိပ်လိုက်ပါနော် အဲ့ဒါဆိုရင်ကျွန်တော်ဒီမှာ C သွားတယ် ဘာနဲ့စီရောဆို level 1 မှာရှိတဲ့ဟာကြီးနဲ့အရင် C သွားရပါနော် level ဆို ground floor မှာရှိတဲ့ဟာကြီးအရင်လာတယ် ပြီးလို့ရှိရင်ကျွန်တော်တို့က flat floor မှာရှိတဲ့ဟာကြီးအရင်လာတယ် yes or no အဲ့လိုမျိုးစီရတယ် ဒါပေမဲ့ကျွန်တော်ကစုလိုက်ချင်တာ အဲ့လို C တော့ C ပြီးသွားပြီပေါ့နော် သူ level 1 ဆို level 1 တုပ်စုစီလိုက်တယ် flat floor ဆို flat floor တုပ်စုစီလိုက်တယ် မပြီးသေးဘူး level မှာရှိတဲ့ 3 ချက်ရှိရင် 3 ချက်လုံးမပြောင်း တစ်ခုလဲပြချင်း အဲ့တော့ကျွန်တော်ကဘာထက်လောက်လဲဆိုတော့ sorting group လေးကိုပြန်သွား property ရနေပြီးတော့ sorting group လေးကိုပြန်သွားပါနော် ခုနကနေပြန်ရောက်သွားတယ် sorting group ထဲမှာဆိုတာပေါင်းမသွားဘူးပေါ့နော် ပေါင်းချင်ရင်ကျွန်တော်ကဘာလုပ်ရမလဲဆိုတော့ item map every instant ပေါ့နော် တစ်ခုချင်းစီကိုပြရပါဆိုတာလေးကိုဖြုတ်လိုက်။ အဲ့ဆိုရင်တစ်ခုချင်းစီမပြတော့ဘူး။ မပြဘဲနဲ့ကျွန်တော်ဒီမှာ sorting group ဖွဲ့ထားတဲ့အတိုင်းပဲ group တစ်ခုစီပြမယ်။ အဲ့ဆိုရင် ground floor မှာတစ်ခုပြတယ်, first floor မှာတစ်ခုပြတယ်။ D2 ဆိုရင် ground floor မှာပဲ, first floor မှာပဲ ရှိတော့ first floor မှာပြတယ်။ MD ဆိုရင် ground floor မှာရှိတယ်။ ground မှာ 3 ချက်ရှိရင် ဒီမှာ စုစုပေါင်း ယူတယ် 3 ချက်ဆိုပြီး ပေါ်လာတယ် တွေ့လား? D1 ဆိုရင် first floor မှာ 1 ချက် D2 ဆိုရင် D2 ဆိုလို့ရှိလို့ရှိရင် first floor မှာ 1 ချက် MD ဆိုလို့ရှိလို့ရှိရင် ground floor မှာ 1 ချက် အဲ့လိုထွက်လာတယ်နော်။ အဲ့တော့မှကျွန်တော်တို့က grand total ထိုးမယ်ဆိုရင် ပြန်ဝင်ပါတော့ grand total ထည့်လို့ရတယ် အဲ့ဒီကိုသွားပြီးကျွန်တော်တို့က grand total ထိုးမယ်ဆိုရင် grand total ထည့်ပေးလိုက် okay နေလိုက် အဲ့ဆိုအောက်ဆုံးမှာ grand total ဆိုပြီးထိုးရပါတော့ grand total ကတော့ mainly ရောဘယ်လိုမျိုးလဲဆိုတော့ ရကြားရေးဆိုရင် grand လို့မြင်တာနဲ့အရက်လိုစိတ်မှတင်ကြတာ အဲ့ဒီ clear ဖြစ်လား ကျွန်တော်ကဒီ dot ကိုကျွန်တော်လုတ်ပြမယ်ပေါ့နော် windows schedule ကိုအင်စာပေးမယ် မပြီး 9 လောက် ကျွန်တော်ကဒီ1 ဆို D1 နေရာ level 2 စုပေါင်း ထိုးကြတယ် filter လဲသွားပြီးတော့ sorry sorting group လဲသွားပြီးတော့ ကျွန်တော် level ဖြုတ်လိုက်ပါနော် level နန်း ထားလိုက်ရင် အဲ့ဆိုလို့ကြည့်ရင် ကျွန်တော်ဒီမှာ တခါပေါ်က D1 ဆိုရင် စုပေါင်း မနက် ခုလိုက် 4 ခု D2 ဆိုလို့ရှိရင် 2 ခုပေါ့နော် အဲ့ကြာနောက်တဲ့ schedule စာ တစ်ခု ပြန်ထုတ်ပါ အဲ့တော့ကျွန်တော်ကအဲ့လိုမထုတ်ချင်တော့ဘူးပေါ့နော် ဒီမှာကျွန်တော်က level နေပဲပြင်စစ်လိုက်မယ် level တစ်ခုကို ဘယ်လောက်လောက် ထွက်တယ်ပေါ့နော် apply ပေါ့ level okay ပေါ့ ဒါဆိုလို့ရှိရင်ကျွန်တော် D1 က level 3 မှာ 3 ချက် D2 ဆိုရင် 2 ချက် ဟုတ်ပြီနော် အဲ့ဒါဆိုရင်ကျွန်တော်ကဘာဆက်လုပ်ရမလဲဆိုတော့ format ကျွန်တော်ကအစမ်းနာတစ်ခုခေါ်လိုက်မယ်ပေါ့နော် DJ ဆိုတော့ဘာပဲလဲ 405 ဆိုလို့လား
အခုကကျွန်တော်ဒဝင်းတို့တည်တည်ဆိုတော့ဖိုးစီယိုလာဖိုက်စီယိုလာအဲ့တော့ကျွန်တော်ဖိုးစီယိုတည်မှာကျွန်တော်ဘာတည်တည်ဆိုဒဝင်းတို့တည်တည်ပေါ့နော်ဘယ်နည်းလို့နာမည်ပေးလိုက်မလဲဒီမှာကျွန်တော်ဒဝင်းတို့တည်တည်ပေါ့အခုကဒဝင်းတို့တော့မဟုတ်ပေါ့နော်ဒေါ်တည်တည်ပေါ့မိုင်းနံဝန်ပေါ့နော်မိုင်းနံဝန်ဆိုတော့စာမျက်နှာကြီးမိုင်းဖြစ်နေတာပေါ့အဲ့ဒါကြောင့်မကျွန်တော်မိုင်းနံဝန်ပေ
မတော်တဲ့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီ download schedule လေးကိုကျွန်တော်ဖြည့်ချလိုက်ပါနော်ဖြည့်ချရပါနော်အဲဒီထဲမှာရှိတဲ့ download schedule လေးကိုတပည့်တွေနှစ်ရယ်အဲ့ဒါဆိုရင်ကျွန်တော်တို့ download schedule လေးကိုရောက်သွားတယ်အဲ့တော့ဒီမှာရှိတဲ့စာလုံးဖောင်းတွေကျွန်တော်ပြင်ရမယ်ပါနော်အဲ့တော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ထုံးစံတိုင်းပဲကျွန်တော်က formatting နဲ့အောက်ဆုံးမှာရှိတဲ့ affiliate နဲ့ကိုသွားလိုက်အဲ့လိုမှမဟုတ်ဘဲနဲ့အပေါ်ဆုံး edit ကိုနှိပ်ပြီးတော့ဒီဘက်မှာဒီက filter လေးမှသွားပြီးတော့နောက်ဆုံးက affiliate နဲ့သွားလိုက်ရတယ်နော်အတူတူပဲအဲ့ဒါဆိုရင်ကျွန်တော်ရဲ့စာလုံးချက်ကိုဒီမှာပြရမယ် title ရယ် header ရယ် body tag ရယ်အဲ့တော့ကျွန်တော်ကစာလုံးချက်ကိုကျွန်တော်က1 by 4တဲ့ကြည့်ရ3 by 3 by 4ပေါ့နော်3 by 4 3 by 1 by 1 by 4 1 by 4တဲ့ကြည့်ရဘယ်လောက်လဲဆိုတော့3 by 1 by 4တဲ့ကြည့်ရဘယ်လောက်လဲဆိုတော့1 by 2ပေါ့နော်အဲ့ဒီမှာကျွန်တော် 1 by 2တော့မပါခဲ့ဘူးနော်လွတ်တဲ့တယ်ဟောပါတယ် 1 by 4ရဲ့ကြည့်တာ 1 by 2ပေါ့နော်အကုန်လုံးကိုကျွန်တော် 1 by 2ထားကြည့်လိုက်ထားပြီးတော့ကျွန်တော် okay နဲ့လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ရဲ့ schedule ဒီဒီလေးကိုချက်သွားကြည့်ပါနော် schedule ဒီဒီလေးကိုသွားကြည့်တဲ့အခါကျရင်ကျွန်တော်စလုံးကြီးကနေသားအဆင်ပြေတယ်ဒီလိုစံမျိုးလေးဖြစ်လာတာစလုံးကြီးကြည့်သွားတဲ့အခါကျတော့ကျွန်တော်ရဲ့ဇီးကအမှန်မှန်တော့ဖြစ်သွားတယ် okay အဲ့ဒါဆိုရင်ကျွန်တော်ရဲ့အေးစဲအတိုင်းပဲပေါ့နော်အေးစဲအတိုင်းမလုပ်ရမလို့ဆိုသူ့ဒီဇီးလေးကိုနည်းနည်းဆွဲချက်ပြီးပေါ့နော်နေလေးဆက်ချက်ပြီးလိုက်ဇာတ်ဆက်သူရောရအောင်ဖတ်တာလေးဇာတ်ကျွန်မကျွန်တော်ဒီရက်ရောက်ပြီဆိုရင်ဒီအောက်ဆုံးမှာကျွန်တော်ရှိစီရလေအဲ့ရှိရောဒီဘက်ကလေးနေလိုက်ဒီရက်ကိုဒီဘက်ကလေးပြန်နေလိုက်ပါနော်အဲ့ဆိုရင်ဆမ်းမလေးပြန်ရောက်သွားတယ်ဒီရက်ကျွန်တော်ရှိရဲ့ download လေးကိုဒီဘက်ကလေးနေတာအဲ့ဆိုပြန်ရောက်သွားစီမှာတွေ့လားတွင်တို့အဲ့တော့မှကျွန်တော်ဒီစာလေးကိုနည်းနည်းပြန်ချက်ရအောင်အဲဒီလောက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘောင်းကကြည့်တော့ဘယ်ညာတော့ချက်လိုက်ရပေါ်ကဒီထဲမှာလာပြီးချက်လို့မရအောင်အဲ့မှာကျွန်တော် error အပေါ်က dot schedule ဆိုတဲ့ဘောင်းကတင်းနေတယ်ဘောင်းကပြီးတော့ဒီအပေါ်က time map နဲ့အောက်ကဒီကန်ချက်လိုက်မှာဟာနေတယ်လားဒီတို့အရင်ဆုံးဆက်လက်ပေးရတယ်အရင်ဆုံးဆက်လက်ပေးလိုက်ဒီလိုဒီလိုမျိုးကျွန်တော်ဘာလေးပေါ်လာအဲ့ဘာလေးပဲအဲ့ဒါတည်းရှိရတာဆက်ဆက်လက်ပေးပြန်တဲ့ dashing တန်းရှိလို့ရှိရင်တော့ဒီကင်းလုံးပါလာတယ်ပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့ဒီကောင်လေးကိုဒီမှာနည်းနည်းဆွဲချက်လို့ရတယ်ဒါမဲ့ကျွန်တော်ကနည်းနည်းပြင်ဖို့လုပ်တယ်ဘာပြင်လို့ရလဲဆိုတော့ dot schedule ရဲ့အပေါ်မှာရှိတဲ့ဘောင်လေးကသိနေတယ်အပေါ်မှာရှိတဲ့ဟာနဲ့ဒီအောက်မှာရှိတဲ့ဟာလေးကဟာတယ်လင်မာလေးဟာနေတယ်ပေါ့နော်ကျွန်တော်စလုံးနေထားတဲ့ဘာလေးကအဆင်ပြေတယ်မိုက်တယ်အဲ့တော့နှစ်ခုပြန်မယ် dot ရဲ့ဟာလေးနဲ့အောက်မှာရှိတဲ့ဟာတဲ့နေရာလေးကိုပြန်ရမယ်ဆိုတော့ကျွန်တော်ကဒီအနေ schedule quantity ကနေပြီးတော့ dot schedule ကို double link နဲ့ပြန်ဝင်လိုက်ဒါဆိုရင် dot schedule ရဲ့ကျွန်တော်ပြန်ရောက်သွားတာကိုတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီအပေါ်မှာရှိတဲ့ dot schedule ပေါ့နော် dot schedule ရဲ့စာလေးကကျင်းနေအဲ့ဒီတော့တစ်ချက်နှိပ်လိုက်ပါနော်အဲ့ဒီတော့တစ်ချက်နှိပ်ပြီးတော့ကျွန်တော်အပေါ်ဘယ်ညာချက်မယ်ဆိုရင်ဘယ်ညာ right side ရှိတယ်အပေါ်ချက်မယ်ဆိုရင်အပေါ်က right side ရှိတယ်ပေါ့နော်ဘယ်ညာတော့ကျွန်တော်တို့မလိုဘယ်ညာတော့ကျွန်တော်တို့မလိုဘူးပေါ့နော်အပေါ်က right side ကိုပဲကျွန်တော်ချင်းရမှာဆိုတော့အဲ့တော့ဒီအပေါ်က dot schedule ကိုတစ်ချက်နှိပ်ပြီးလို့ချင်းအပေါ်က right side ကိုတစ်ချက်နှိပ်လိုက်နှိပ်ပြီးရင် 0.4 ရှိတယ်ပေါ့နော် 0.4 ရှိတယ်ဆိုကျွန်တော်ဘယ်လောက်ထားပြန်တက်လက်မလောက်ထားပါဘူးဝမ်းအနာပေါက်ကြလိုက်ဒါဆိုရင်ဒီမှာ dot schedule စာလေးကပေါ်လာတယ်ပြီးလို့ရှိရင်ကျွန်တော် .dd ကိုသွားကြည့်လိုက် dot schedule ရဲ့စာလေးကဘောင်းလေးနည်းနည်းကျယ်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ရပြီဆိုလို့ရှိရင်ဒီရဲ့အဆင်ပြေတယ်ပေါ့နော်အဲ့ဆိုရင်နောက်ပြန်လာတစ်ခုပဲကျန်တော့အဲ့ဒါဘာလဲဆိုတော့ဒီမှာနှစ်ခုဟနေတဲ့နေရာလေးပေါ့နော်အဲ့ဒါကြတော့ကျွန်တော်လွယ်လွယ်လေး as dot schedule ကို double click နဲ့သွားလိုက်မယ်သွားပြီးလို့ရှိရင်သူ့ကိုကျွန်တော်ဗဲလဲသွားရလဲဆိုတော့ affiliate နဲ့သွားမယ်သွားပြီးရင်ကျွန်တော် affiliate နဲ့မှာကျွန်တော် blank before data အပေါ်ကစာနဲ့အောက်ကတည်းကနှစ်ခုကြားမှာ brand row တခုထည့်ပေးထားတယ်။အဲ့ကောင်လေးဖြုတ်ပြီးလိုက်ကြနော်။အာ brand row before data brand row before data လေးဖြုတ်ပြီးတော့ okay နဲ့လိုက်မယ်။နှစ်ပြရနဲ့ကျွန်တော်တို့ဒီ dot schedule စာမျက်နှာလေးဝင်ကြည့်လိုက်မယ်ပေါ့နော်။ဒါဆိုလို့ရှိလို့ချင်းကျွန်တော်အဆင်ပြေသွားပြီ
အဲ့တော့ဒီထဲမှာဒေါ်မှာ stay ဟိုင်းမရှိဘူးဆင်မှာအားကြောင့်ကျွန်တော်ဒေါ် stay ကိုပြန်ဖြုတ်ပြရမယ်တိုက်မဲ့ဆိုတာလေးကလည်းအဆင်မပြေဘူးတက်ကိုဖြုတ်ပြီးတော့ match ပဲထားမယ်ဆိုတော့ကျွန်တော်တို့ကဒီ dot schedule ကိုပြန်သွားမယ်ပြန်သွားပြီးတော့ဒီတိုက်မဲ့ဆိုတဲ့စာလေးရှိတယ်တိုက်ပဲကျွန်တော်လိုချင်တာ map ကိုဖြတ်လိုက်ညာပြီနောက်ခုကျတော့ကျွန်တော်ဘာမလိုချင်လဲဆိုတော့ဒေါ်မှာ stay ဟိုင်းမရှိဘူးဒီကျွန်တော်မိသားလို့အဲ့တော့ကျွန်တော် feed ကိုသွားမယ်သွားပြီးတော့ဒီ stay height ကိုကျွန်တော်ကယူပြီးတော့ပြန်ဖြုတ်လိုက်ပါနော် remove နဲ့ပြန်ဖြုတ်လိုက် okay နေလိုက်ဒါဆိုရင် dot schedule ကိုပြေးလိုက်မယ်ပါနော်ဒါဆိုရင်ကျွန်တော်ဒီထဲမှာကျွန်တော်ရဲ့စုစုပေါင်းတူတယ်ပေါ့နော်တူတယ် dot schedule ရတယ်ဒါတူတယ်ပေါ့နော်တူတယ်ပေါ့တူတယ်ရတယ်နောက်ပိုင်းညာကျွန်တော်တူတယ်တော့မလိုချင်ဘူးဘာလို့လဲဆိုတော့ကျွန်တော် dot ရဲ့အောက်မှာပေါ့နော် dot အောက်မှာဘာရှိမလဲတကားရှိမယ်တကားအောက်မှာကျွန်တော်က d1 ဆို d1 dot plan elevation ရှိမယ်အောက်မှာဘာဆက်ရှိမလဲ schedule ရှိကျွန်တော်ပုံမှန်ဆိုရင် plan ရှိမယ် elevation ရှိမယ်တကယ်ကြီး format ထဲမှာဆိုရင်ကျွန်တော်ဘာမှပေးရလဲ session မှာပေးရတယ်ပြီးတော့အောက်မှာ window schedule ရှိတယ်ပေါ့နော် schedule ထည့်ပေးရတယ်အဲ့လိုပုံစံမျိုးကျွန်တော်ထည့်ပြရမှာအားကြောင့်မို့ကျွန်တော်ဘာလုပ်ရလဲဆိုတော့ဘာလုပ်မလဲဆိုတော့တကားဒါ total over all တစ်ခုရတယ်ဒီမှာတကားမျိုးစား3မျိုးရှိတယ်4မျိုးရှိတယ်အဲ့ဒါတကားတစ်မျိုးစား2မျိုးစီပြန်ခွဲထုတ်ပြရမယ်အဲ့တော့ဘယ်လိုခွဲရမလဲဆိုမျိုးဆိုတော့ဒီ schedule ထဲမှာ dot schedule ဆိုတာရှိတယ်အဲ့ဒါက over all တဲ့အဲ့ကောင် duplicate ပွားမယ် duplicate အဲ့ဆိုရင် dot schedule copy 1ဆိုပြီးပေါ်လာတယ်တွေ့လားအားကြောင့်မို့ကျွန်တော်တကားမှာအားလုံးကကျွန်တော်40ပဲလုပ်ထားတယ်ပေါ့နော်လွယ်အောင်လို့လူချင်းလုပ်ထားတယ်40ပဲ3ချက်ပေါ့နော်အဲ့တော့ဒီမှာတကား3မျိုးပဲရှိသေးတယ် D1 D1 ရဲ့ D2 ရဲ့ MD ရဲ့3မျိုးပဲရှိတာပါနော်အရင်လွယ်တယ်အများကြီးလေးအဲ့3မျိုး4မျိုး5မျိုးရဲ့ကျော်သွားပြီဆိုရင်တိုက်ပတ်လာပြီဒါတော့ဒုံးတို့တွေအများကြီးဖြစ်လာပြီအဲ့တော့ကျွန်တော်ကနံပါတ်4မျိုးဆိုရင်နောက်ထပ်တဲ့ schedule ကိုကျွန်တော်နံပါတ်ပေးမယ် running လုပ်မယ်ဘာပေးရမလဲဆိုတော့ D1 D1 only ပဲသူကပြမှာ D1 နဲ့ပတ်သက်တာ only ပြမှာ D1 under ခေါက်လိုက်အဲ့ဒီဘက်ကနံပါတ်ဘက်သားဒီဘက်လိုပြောင်းသွားတာအထက်မှာရှိတဲ့ item ကငကိုတိုင်းပဲအတူပဲအပေါ်မှာနံပါတ်ဘာပြောင်းသွားလဲ D1 ပြောင်းသွားတာဒါပေမဲ့ကျွန်တော်ဒီထဲမှာတော့ငကိုတိုင်းဖြစ်နေအဲ့ဒါကိုကျွန်တော် D1 မပြချင်တာဆိုတော့ပြန်ပြင်ရမယ်ကျွန်တော်က D1 နဲ့ပြချင်တယ်ဆိုတော့ဘာလုပ်ရမလဲဆိုတော့ filter နဲ့ပြန်စီရတယ် edit ကိုသွားလိုက်မယ်ဒီ edit မှာကျွန်တော်ဒီနန်းနေရာမှာကျွန်တော်တိုက်မဲ့နေရရဘာကိုပြချင်တာလဲဆိုတော့ D1 okay နေလိုက်မယ်ဒါဆိုရင်ကျွန်တော်ကဘာလေးကြာလာဆိုတော့ D1 ဆက်ကြာလာအဲ့တော့မှကျွန်တော် D1 ရခုနကကျွန်တော်ပြောသလိုပါစုစုပေါင်း grand total ထွက်လာတယ်တွေ့လားယက်ဆိုနော်ဒီမှာစုစုပေါင်း grand total ထွက်လာတယ် D1 တကားရှိတာနဲ့စုစုပေါင်း grand total ထွက်လာအဲ့ဒါဆိုရင်ကျွန်တော်ဒါပြီးသွားပြီဆိုရင်ဒီမှာတကားအလုံးပေါင်းကျွန်တော်၄မျိုးရှိတယ်ဒီလမ်းပြီးတော့အဲ့ D1 မှာ regularly ကျွန်တော်တို့ဘာလုပ်မလဲ duplicate အဲ့ကောင်ကြီးကြတော့ကျွန်တော် rename ပေးမယ် rename ရပါတယ် D2 အဲ့ D2 ကိုကျွန်တော်ကဘာလုပ်ရမလဲ double click ဝင်ရမယ် filter ထဲမှာကျွန်တော်ဒီဘာပြောင်းပေးရမလဲD2 အဲ့ဒါဆိုရင်ကျွန်တော်နောက်ဆုံးတစ်ခုပဲဒီမှာတော့ကျွန်တော်တကား3ချက်ပဲရှိရပါတော့3ချက်ပဲရှိတော့ဒီခုပဲလုပ်တော့မှာဘာပြောကျွန်တော်ကိုစီစုကျေးဇူးအများကြီးတင်တယ်တကားနည်းလေးဆွဲထားလို့ rename D3 တန်းညွှတ်ဆွဲမဲ့ကိုစီစုအဲ့တော့ D3 ကို double click ဝင်လိုက်မယ်ပြီးရင် filter နဲ့ကောက်လိုက်မယ်ကောက်ပြီးတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီတူကြပါလဲ MD ဒါဆိုရင်ကျွန်တော်တကားတစ်ချက်ချင်းစီရဲ့ D3 တွေရလာပြီစုပေါင်း total ဒေါ်လဲရလာပြီအခုက dollar schedule ကျွန်တော်ထည့်တာ dollar ထည့်ပြီးတော့ကျွန်တော်ကဘာမထည့်ဘူးလဲဆိုတော့ window မပါ window ကုတ်လောက်မှာနော် window အိမ်စာဒီ now project တစ်ခုပေးမယ် documentation လုပ်ဖို့ပဲအဲ့ဒါလည်း documentation လုပ်ပေးမယ်နော် yes or no အားလုံး good night